မင်းငယ်အရင်တချိအင်တာဗျူးရှိတယ်တဲ့မိဘမလားမမပိုင်အောင်မမဖြေလန်းတည်တယ်အာဖုံတို့ရီးပဲပြီးတော့ရေမင်းငယ်လားသဖင်ပုံသိအောင်မယ်မလိုတော့ဘူးမမီရဲ့ဒီနေ့ကပုံကြလှပပြီးမွေးပြင်းတဲ့စံကေတာနဲ့အမြဲအစင်သစ်ဖြစ်နေဖို့ပန်းပိုလေးတွေမွေးရင်းနဲ့စန်းစစ်စမှုအမနီတူဘောရှိရလေဟမ်စန်းစစ်ဒီနေ့ကပုံကြလှပပြီးမွေးပြင်းတဲ့စံကေတာ